ကဲအားလုံးမင်္ဂလာပါ MITDC official YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာကတော့ Microsoft Excel 2019ထဲမှာ currency အကြောင်းအရာပဲဖြစ်ပါတယ်ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်သေးဘူးဆိုရင်တော့ subscribe လေးလုပ်ထားပေးခဲ့ဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေဟာတစ်စုံတစ်ခုအကျိုးရှိခဲ့မယ်ဆိုရင်တခြားသင်ခန်းရှင်တွေအတွက် like and share လေးဖြင့်အပ်ပေးနိုင်ပါတယ်ခင်ဗျာကဲဒါဆိုရင်တော့Microsoft Excel ထဲကိုသွားမှာပေါ့နော် Microsoft Excel ထဲကိုရောက်တဲ့အခါမှာကျွန်တော်အစားအနေရှင်းပြမှာဖြစ်တဲ့အတွက်ဒီအခုလက်ရှိရှိနေတဲ့အလုပ်တွေကိုကျွန်တော်ဖြတ်လိုက်မှာပေါ့နော်ဖြတ်တဲ့အခါမှာကျွန်တော်ဒီကနေပြီးတော့ဖိပြီးတော့ select မှတ်လိုက်တယ်ဒီဘက်ကဟာ1 2 3လို့ရှိနေတဲ့ဟာလေးတွေကိုဘာလို့ခေါ်လဲဆိုတော့ row heading လို့ခေါ်ပါတယ် row heading ကို select မှတ်တယ်လို့ခေါ်တာပေါ့နော်အဒီကအခေါ်အဝေါ်လေးတွေကိုမှတ်ထားဖို့လိုပါတယ် right click ထောက်ပြီးတော့ delete လုပ်လိုက်ပါတယ်ဒါဆိုရင်တော့ကျွန်တော်လုပ်ထားတဲ့အလုပ်မှန်တွေများကိုသူက automatic ဖြတ်ပေးတော့မှာဖြစ်ပါတယ်ခင်ဗျာကဲဒါဆိုရင်တော့ကျွန်တော်ကနေပြီးတော့ဇာတ်စာဆွဲမှာဖြစ်တဲ့အတွက်ဒီနေရာလေးမှာဒါအပေါ်မှာကျတော့ column heading လို့ခေါ်ပါတယ်အဲဒီ column heading လေးတွေကို select မှတ်လိုက်ပါတယ် right click ထောက် column width ကိုတစ်ချက်နှိပ်ပါတယ်တန်းလိုပဲရိုက်ထည့်လိုက်ပါတယ်တန်းအနေထားလေးရလာဖြစ်ပါတယ်အဲ့ဒီမှာကျွန်တော်တို့ကနေပြီးတော့လိုချင်တဲ့အနေထားထိကို select မှတ်ပေးပါတယ် select မှတ်တဲ့အခါမှာကြတော့ဒီကနေပြီးတော့ဒီထိကိုဖိပြီးတော့ select မှတ်တာပေါ့နော်ဒီလက်ညှိုးလေးကိုဖိပြီးတော့ select မှတ်လိုက်တယ်ကိုလိုချင်တဲ့အနေထားရောက်ပြီဆိုရင်လက်ကိုလွှတ်လိုက်ပါတယ်လွှတ်လိုက်ပြီးတော့ကျွန်တော်ဇာတ်ခွက်လေးတစ်ခွက်ကိုဆွဲပြမှာပေါ့နော်နမူနာအနေနဲ့ဆွဲမယ် all border ပေါ့နော် all border ဆိုတော့ဒီနေရာမှာအခုလက်ရှိနေတာကြတော့ဒီကဒီကောင်လေးကိုအနီးကပ်လေးကြည့်ပြမယ်နော်လက်ရှိနေတာကြတော့အနီရောင်လေးနဲ့ပေါ့နော်အနီရောင်လေးရဲ့နောက် design လေးရလဲတစ်မျိုးပေါ့နော်အဲ့ဒါကိုကျွန်တော်ကနေပြီးတော့ color လေးchange ချင်တယ်ဆိုရင်တော့ border ထဲကိုလာမယ် home tab ရဲ့အကောင့်စဉ်အောက်မှာရှိနေတယ်ဒီ border ဆိုတဲ့နေရာလေးလာမယ် border ဆိုတဲ့နေရာမှာborder ဆိုတဲ့နေရာမှာ line color ပေါ့နော် color လေး change မယ်မလို့ line color ကိုရွေးတယ် line color မှာဆိုရင်တော့ကျွန်တော်ဒီ color လေးပေါ့နော်ဒီ color လေးကိုရွေးလိုက်တယ်ခရမ်းရောင်လေးပြီးရင်သူ့ကိုတစ်ချက်နဲ့လိုက်တယ်ဒါဆိုရင်တော့ line color လေးက change သွားပြီကျွန်တော်ကဒီ border design လေးတွေကိုလေးပြောင်းကျင်တယ်ဆိုရင်တော့ဒီ border ထဲကိုပဲလာline style ကိုရွေးမယ် line style မှာဆိုရင်2 line ကိုရွေးပေးလိုက်မယ်ပေါ့နော်ပြီးရင်တော့ဒီ all ကိုတစ်ချက်နဲ့လိုက်ပါဒါဆိုရင်တော့2 line အနေထားလေးရတော့အကယ်၍ကျွန်တော်တို့ကနေပြီးတော့ color ကိုတမျိုးထိုက်ပြီးတော့ change မယ်ဆိုရင်လည်း border ထဲကိုပဲလာပေးရမှာဖြစ်ပါတယ် line color နေပြီးတော့ကျွန်တော်အပြာရောင်ပေါ့နော်ပြီးရင်တော့ all border ကိုတစ်ချက်နှိပ်မယ်ဒါဆိုရင်တော့အပြာရောင်လေးနဲ့ဖြစ်တော့တာဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကနေပြီးတော့ဒီနေရာလေးတွေမှာ currency အကြောင်းလေးတွေကိုကျွန်တော်တို့ကရေးပေးမယ်ဒီဘက်မှာဆိုရင်တော့ number ပေါ့နော်1လို့ရိုက်ထည့်မယ်ပြီးရင်တော့သူ့ select မှတ်တာပေါ့နော် select မှတ်ပြီးတော့ home ကနေပြီးတော့ဒီနေရာမှာ editing face ဆိုတာရှိတယ် face မှာ series ဆိုတာရှိပါတယ်အဲဒီ series မှာတစ်ချက်နဲ့လိုက်တယ်1ဘယ်လောက်အထိကနေဘယ်လောက်ထိယူမယ်1ကနေပြီးတော့ကျွန်တော်ကနေပြီးတော့10ထိယူမယ်10ထိယူမယ်ဆိုတော့သူကဒီလိုမျိုးတောလိုက်တာပေါ့နော်သူကဒီညာဘက်ကိုတောလိုက်တယ်သူကအဲ့ဒါကိုကြတော့ row လိုက်တောတယ်လို့ခေါ်တယ်အဲ့ဒါကိုမကြိုက်ဘူးဆိုရင်တော့ကျွန်တော်တို့ဒီနေရာမှာဒီ undo series ဆိုတာကိုနှိပ်လိုက်ပေါ့နော်ကျွန်တော်ကဒီ face ကိုလာမယ် series ကိုလာမယ်အဲ့မှာ column ကိုရွေးထားမယ်ဆိုရင်အောက်ကိုတစ်ခါတည်းတန်းကြလာမယ်နော်ဒီနေရာမှာ10လို့ရိုက်ထည့်လိုက်မယ် okay နိုင်မယ်နော်ဒါဆိုရင်တော့10ပေါ့နော်ကဲဒါဆိုရင်အခုလိုမျိုးအနေအထားလေးကိုကျွန်တော်တို့ကရရှိလာပြီဆိုရင်တော့ဒီအခုပိုနေတဲ့ဟာလေးကိုကျွန်တော်ကမလိုချင်ဘူးဆိုရင်တော့ဒီကနေပြီးတော့ဒီ row heading ကို select မှတ်တယ် select မှတ်ရင်မှာကျွန်တော်က control ရယ် minus ရယ်နဲ့နေပြီးတော့ဖြတ်ပလိုက်လို့ရတယ်ပေါ့နော်အဲ့လိုဆိုရင်တော့အဲ့ပိုနေတဲ့ဟာလေးကပြတ်သွားတာပေါ့နော်ကဲဒါဆိုရင်တော့ဒီ number လေးတွေကိုကျွန်တော်ကအလေးစင်တာရှာမယ်ဆိုရင်တော့အလေးစင်တာကိုဒီနေရာလေးမှာရှာပြလို့ရတာပေါ့နော်နောက်တစ်ခုကကျွန်တော်တို့ကဒီ currency ဒီဘက်မှာဆိုရင် number ပေါ့နော်number လို့ရိုက်ထည့်မယ်သူကစာမို့လို့သူကဘေဖက်ကိုကတ်တယ်ဒီ number ကဏ္ဍဆိုရင်တော့ညာဘက်ကိုကတ်တယ်အခုကစာဆိုတော့သူကဘေဖက်ကိုကတ်တော့အဲ့ခါကျရင်ကျွန်တော်ကအလေးစင်တာကိုပဲရှာပြမှာပေါ့နော်အကုန်လုံးကိုအလေးစင်တာကိုပဲရှာပြလိုက်မယ်ကဲဒါဆိုရင်တော့ဒီဘက်ကိုလာမယ်ဒီဘက်မှာကြတော့ကျွန်တော်ဒီ currency လေးတွေကိုကျွန်တော်ရွေးမယ်ပေါ့နော်US ပြီးရင်တော့နောက်ထပ်တစ်ခုကUK နော် UK ဒါကမ္ဘာ
currency ပေါ့နော်ကမ္ဘာအင်အားကြီး currency လေးတွေကိုကျွန်တော်ကသုံးပြတော့မှာပေါ့နော် EU EURO euro ပေါ့နော် euro ပြီးရင်တော့ကျွန်တော်ဒီဘက်မှာဆိုရင်ဘာရှိသေးလဲဆိုတော့ euro Chinese နော် Chinese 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 ရှိမယ်ပြီးရင်နောက်ထပ်တစ်ခုကကြတော့ဒါလေးကိုအရင်ပိတ်လိုက်နော်နောက်ထပ်တစ်ခုကကြတော့ဘာ currency လဲဆိုတော့ဒီဘက်မှာဆိုရင် CHF ပေါ့နော် CHF နော် CHF ကဲဒါဆိုရင်ဒီဘက်ကဟာတွေမလိုအပ်ဘူးဆိုရင်ကျွန်တော်တို့က H ကနေ J အထိကို select မှန် right click ထောင်း delete လုပ်ပေါ့နော်ရပြီဒါဆိုရင်ဒီလိုမျိုးအနေထားလေးတွေကိုကျွန်တော်တို့ရလာပြီဖြစ်ပါတယ်အဲ့ဒီနေရာမှာ US မှာ100လို့ပဲကျွန်တော်10လို့ပဲရိုက်မယ် UK မှာကြတော့100EU ကို1000နော်1000 Chinese ကိုကြတော့1000လို့ရိုက်ထည့်မယ်CHF ဆိုတာကြတော့ကျွန်တော်အဲ့မှာ3သိန်းပေါ့နော်ပြီးရင် double click နှိပ်လိုက်ဒါဆိုရင် quality ဖြစ်သွားလိမ့်မယ်အကယ်၍ဒီလိုမျိုးဖြစ်နေတယ်ဆိုရင် double click နှိပ်လိုက်သူကစာရှိတဲ့အနေအထားကိုသူကဘာလုပ်ပေးတော့မလဲ fit size လုပ်ပေးတော့မယ်ပေါ့နော်ပြီးရင်အကုန်လုံးကို select မှတ်ရေးမှာကျွန်တော်ကအလစ်စင်တာကိုတစ်ချက်စီနှိပ်ပေးလိုက်မယ်ဒါဆိုရင်အလစ်စင်တာရသွားပြီပေါ့နော်သူကသင်္ကေတလေးတွေနဲ့ကျွန်တော်ကအခုဆိုရင်တော့ဒီကောင်လေးတွေကိုဒီလိုမျိုးတစ်ခုချင်းစီလိုက်ပြီးတော့ကျွန်တော်တို့ like ရေးထင်းနေစီအောင်မလို့တော့အဲ့လိုမျိုးဆွဲလိုက်အောင်ပဲနော်ဒီဘက်ကနေပြီးတော့ဒီဘက်ကို select မှတ်တဲ့အခါမှာ100နဲ့3သိန်းထိကိုဖိပြီးတော့ select မှတ်ရင်မှာကျွန်တော်အောက်ကိုဖိဆွဲလိုက်ပေါ့နော်အောက်ကိုဖိဆွဲလိုက်မှာကဲဒါဆိုရင်တော့အခုကျွန်တော်ကနေပြီးတော့ဒီအနေထားလေးတွေကိုပေါ့နော်ဒီအနေထားလေးတွေကိုရပြီဆိုရင် currency US currency ကဘယ်လိုသင်္ကေတလဲဆိုပြီးတော့ကျွန်တော်ကနေပြီးတော့ဖိပြီးတော့ဆွဲလိုက်မယ် US currency ကို select မှတ်လိုက်ပေါ့နော်ဒီနေရာမှာ English United States ဒါဆိုရင်တော့သူကဒီလိုမျိုးchef လေးတွေပေါ်နေဆိုတာကြတော့ကျွန်တော်တို့စလုံးကကြီးပြီးတော့ဒီဆဲခွဲကသေးနေတယ်ဆဲခွဲကသေးနေတဲ့အခါကျတော့ဒီလိုမျိုးတွေဖြစ်သွားအဲ့ခါကျတော့ဒီနေရာလေးမှာပေါ့နော်ဒီဘက် C ရ D ရဂျားထဲမှာ double click နှိပ်လိုက်အဲ့လိုဆိုရင်ဒီလိုပုံစံမျိုး US သင်္ကေတနဲ့နေပြီးတော့ရရှိလာမှာဖြစ်ပါတယ်နောက်ပြီးတော့ UK select မှတ်လိုက်တယ် UK ကိုရွေးပေးမယ်နံပါတ်1က United Kingdom ပေါ့နော် United Kingdom ပြီးရင်တော့ D ရ E ရဂျားထဲကို double click နှိပ်ပေးလိုက်ပေါ့နော်ဒါဆိုရင်ဒီလိုမျိုးအမေရိကန်ကြတော့ဒေါ်လာသုံးတယ်ပေါ့နော်နောက်ဒီဟိုဟာUnited Kingdom အင်္ဂလန်မှာကြတော့သူကပေါင်သုံးတာပေါ့နော်ပြီးရင်တော့ Euro ဒီဘက်မှာဆိုရင်Euro သင်္ကေတကိုတော့မယ်ဆိုရင်သူကို select မှတ်ရေးမှာဒီနေရာမှာ Euro ဆိုတာရှိတယ်ပေါ့နော်ဒါကြတော့ Euro သင်္ကေတကိုဖော်လိုက်တာဖြစ်ပါတယ်เนาะဒီလိုပုံစံမျိုးဒါက UK ဒါ US UK Euro ပြီးရင်တရုတ်မှာကြတော့ Yuan ပေါ့เนาะပြောမယ်ဆိုရင်ဒီနေရာမှာ Chinese ဒါသင်္ကေတကို double click နှိပ်လိုက်ဒီလိုပုံစံမျိုးဒါတရုတ်ပစ္စည်းသင်္ကေတပေါ့ပြောမယ်ဆိုရင်เนาะသူသင်္ကေတနဲ့သူသင်္ကေတရှိတယ်နောက်ပြီးတော့ဒီဘက် CHF ဆိုတာကြတော့ကျွန်တော်ဒီနေရာမှာကြည့်လိုက် CHF ကြတော့ France ရယ် Switzerland ရယ်ပေါ့နော်အဲ့လိုမျိုးနိုင်ငံတွေမှာအသုံးပြုတယ်ဒီလိုပုံစံမျိုးလေးဖြစ်သွားပေါ့နော် CHF ကဲဒါဆိုရင်တော့အခုကျွန်တော်တို့ကနေပြီးတော့ဒီခု10ရာ1000 1000သိန်းတသိန်းနောက်က00နှလုံးပိုင်တယ်အဲ့00နှလုံးကိုကျွန်တော်တို့ကမလိုချင်ဘူးဆိုတော့ဒီဘက်မှာဆိုရင်ဒါဒီဘက်မှာဆိုရင် increase decimal ရှိတယ်ဒီဘက်မှာဆိုရင် decrease decimal ရှိတယ်ပေါ့နော် decrease လုပ်လိုက်လို့ရှိရင်သူကလျော့သွားတယ်ပေါ့နော် increase လုပ်လိုက်လို့ရှိရင်တိုးသွားတယ်ပေါ့နော်နောက်တစ်ခုက Chinese ကို select မှတ်လိုက်တယ် select မှတ်ရင်မှာကျွန်တော်တို့ဒီဘက်မှာဆိုရင်ဒါကြတော့ increase လုပ်တယ်ဒီဘက်မှာဆိုရင် decrease လုပ်တယ်Chinese currency ကွာလန်ကို select မှတ်တယ် select မှတ်ရင်မှာကျွန်တော်တို့ကဒီ0နှလုံးကိုဖြုတ်ချင်တယ်ဆိုရင်တော့ဒီဘက်မှာ decrease decimal ကိုနှိပ်ပေးရမှာဖြစ်ပါတယ်เนาะပြီးရင်ကျွန်တော်တို့ကနေပြီးတော့ဒီ euro ကိုလာမယ် euro မှာလည်းဒီတိုင်းပဲကျွန်တော်တို့ကဒီ0နှလုံးကိုဖြုတ်လိုက်မယ်ဆိုရင်တော့ဒီလိုမျိုးဖြစ်သွားမယ်ပေါ့နော်ဒီနှစ်ခုကိုပေါင်းပြီးတော့ကျွန်တော်ဖြုတ်မယ်ဆိုရင်တော့ဖြုတ်လို့ရသလားဆိုတော့ရပါတယ်10ကျန်မယ်100 1000 1000 1000သိန်းပေါ့နော်ကဲဒီလိုမျိုးတွေကိုကျွန်တော်တပြိုင်နက်တည်းပြန်ထင်းမယ်ပေါ့နော်0တစ်လုံးပြန်ထင်းမယ်ဆိုတော့ increase ကိုနှိပ်လိုက်ဒါဆိုရင်0တစ်လုံးနော်0နှလုံးနှိပ်မယ်ဆိုရင်0နှလုံး
နှိပ်လိုက်ပေါ့နော်ဒီဘက်ကိုနှိပ်လိုက်ဒါဆိုရင် increase decimal decrease decimal နောက်ပြီးတော့ currency နိုင်ငံတကာတကယ်ရော powerful ဖြစ်တဲ့နိုင်ငံတွေရဲ့ငွေကြေး currency လေးတွေကိုလည်းနားလေတော့မယ်လို့ထင်ပါတယ်နော်သင်ငယ်သားလေးတွေအကယ်၍ကျွန်တော်တို့က Google မှာဒီလိုမျိုး search ရှာကြည့်မယ်ပေါ့နော်currency US မှာဘယ်လို currency ငွေကြေးသင်ငယ်တာအသုံးလဲ UK မှာဘယ်လိုမျိုးငွေကြေးသင်ငယ်တာအသုံးလဲဒါ UK ကိုပြန်ပြီးတော့ကျွန်တော်တို့ကနေပြီးတော့လောက်လိုက်တဲ့အခါမှာအကုန်လုံးကတပေါင်းလေးဖြစ်သွားတယ်အဲ့ခါကျတော့ပြန်ပြီးတော့ဒါသင်ငယ်သားလေးတွေကအတူတူဖြစ်သွားတဲ့အတွက်ကျွန်တော်တို့ကပြန်ပြီးတော့ဘတ်ဆုံးမယ်ဆိုရင်တော့ဒီဘက်မှာ N2 column V ဆိုတာရှိတယ်သူကိုပြန်ဘတ်ဆုံးလိုက်လို့ရတယ်နော်ဒီလိုမျိုးလေးထားမယ်ပေါ့နော်ကဲဒါဆိုရင်တော့အခုငွေကြေးသင်ငယ်တာဒါဒေါ်လာဒါကြတော့UK မှာလည်းမှားနေသေးတယ် UK ကိုလည်းရပြီဒါဒေါ်လာဒါကြတော့ပေါင်ပေါ့နော်သူကိုလည်းပြန်ပြီးတော့တည်တန်းခွဲပြီးတော့လုပ်မယ်နောက်ပြီးတော့0လေးတွေဖြောင်းမယ်ဒီဘက်မှာဒေါ်လာကိုလည်း0လေးတွေရောဖြောင်းမယ်နော်10ဒေါ်လာsorry 10ဒေါ်လာ100ဒေါ်လာ1000ယူရိုပေါ့နော်1000ယူရို100ပေါင်နောက်ပြီးတော့ဒီဘက်မှာဆိုရင်10ဒေါ်လာနောက်ပြီးတော့ yuan 1000နော် CHF သိန်းyuan 1000နော်ဒါဆိုရင်ငွေကြေးသင်္ကေတလေးတွေကိုကျွန်တော်တို့ Google ကိုတစ်ချက်ဝင်ကြည့်မယ်Switzerland တို့ French တို့မှာဘယ်လိုသင်္ကေတသုံးလဲ American မှာဘယ်လိုသင်္ကေတသုံးလဲ Google ကိုတော့ကြည့်မယ် Google the sign of Chinese currency နော်the sign of Chinese currency ဒါဆိုရင်တရုတ် yuan သင်္ကေတလေးပေါ့နော်တရုတ် yuan သင်္ကေတပေါ့နော်ဒီဘက်မှာကျွန်တော် exit ကိုဝင်ကြည့်မယ်တရုတ်မှာဒီလိုမျိုး Y ပုံစံမျိုးရဲ့အချောင်းနှစ်ချောင်းရဲ့ဒုတ်ချောင်းနှစ်ချောင်းရဲ့ပေါ့နော်ဒါကြတော့တရုတ်ရဲ့တရုတ်ငွေကြေးသင်္ကေတဖြစ်တယ်နော်ဒါဆိုရင်ဗုဒ္ဓရလေးရမှာပေါ့နော်နောက်တစ်ခုကဒါတရုတ်ပြီးရင်တော့ကျွန်တော်ဒီဘက်မှာဆိုရင်ဒါ Switzerland တို့ French တို့ပေါ့နော်ဒီမှာလည်းသူပြောပြထားတယ် Switzerland French နော်French မှာလည်းဒီတိုင်းပဲပေါ့နော် French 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 နော် French မှာဆိုရင် ဒီမှာကြည့်လိုက်မယ် French မှာဆိုရင် CHF နော် CHF ကပါတယ်တာ CHF ဒီလိုမျိုးသင်္ကေတလေးတွေနော် CHF French currency CHF ပြီးရင်နောက်ထပ်တစ်ခုကိုတော့ကြည့်မယ်နော်နောက် US currency နော် the sign of US currency ဒါကဒေါ်လာ sign လေးတွေနော်ဒါဒေါ်လာ sign လေးပေါ့နော်အမေရိကန်မှာသုံးတဲ့ဒေါ်လာ sign ဒီကောင်လေးပေါ့နော်US ငွေကြေးဆိုင်ရာနောက် UK United Kingdom ပေါ့နော် UK ကိုလည်းတစ်ချက်လောက်ကြည့်မယ်ဒီလိုပုံစံမျိုး ပုံစံမျိုးပေါ့နော် UK မှာဒီလိုမျိုးပုံစံမျိုးနော် UK သင်္ကေတငွေကြေးသင်္ကေတပေါ့နော် UK ငွေကြေးသင်္ကေတဒီလိုပုံစံမျိုးနော်ဒေါ်လာဆိုရင်ဒေါ်လာ US ဆိုရင် USD နော်100 USD 10 USD ပြီးရင်တော့ကျွန်တော်ဒီဘက်မှာဆိုရင်ယူရိုဥရောပပေါ့နော်ဥရောပမှာဆိုရင်ဒီလိုမျိုးဒါ United Kingdom မှာဒီလိုမျိုးကြက်တာဆိုရင်တော့ငွေကြေးဆိုင်ရာလက်တွေကိုလည်းဒီငွေကြေးသင်္ကေတလေးတွေလည်းထည့်တတ်မယ်လို့ထင်ပါတယ်ဗေနိုင်ငံမှာဗေသင်္ကေတနဲ့သုံးတယ်ပေါ့နော်ကဲနောက်ထပ်တစ်ခုကကျွန်တော်တို့ဒီဇာတ်ကွက်လေးတွေကိုကျွန်တော်တို့ကဒီအပေါ်ကဟာလေးတွေကိုတစ်စောင်းလေးလုပ်ချင်တယ်ဆိုရင်ဘယ်လိုလုပ်လို့ရလဲဆိုတော့ဒီ home tab ရဲ့ခေါင်းစဉ်အောက်မှာ alignment ထဲမှာကျွန်တော်တို့ကဒီ angle counterclockwise ပြီးရင်တော့ကျွန်တော်တို့ကကိုလိုသလောက်ကိုနည်းနည်း shape ပေးလိုက်မှာပေါ့နော်ဒီလိုပုံစံမျိုးလေးဖြစ်သွားတယ်number US UK Euro Chinese CHF เนาะသင်္ကေတလေးတွေကဲဒါဆိုရင်တော့အခုကျွန်တော်တို့ကဒီအပေါ်ကဟာလေးတွေကိုကျွန်တော်တို့တွေ
ဒါဘိုးတင်ထားတယ်အောက်ကဟာလေးတွေကိုဘိုးဖြုတ်မယ်ဆိုရင်တော့ control B ကိုနှိပ်လိုက်ပါ control ရယ် B ရယ်เนาะ control B ကိုနှိပ်လို့ရသလိုဒီနေရာမှာလေးလာနှိပ်ပေးလို့ရတယ်เนาะပြီးရင် control B ကိုနှိပ်မယ်ပြီးရင်တစ်စောင်းလေးလုံးမယ်ဆိုရင်တော့ဒီနေရာမှာတစ်စောင်းလေးရှိတာပေါ့နော်ဒီ number ရယ် US ရယ် UK ရယ် Euro ရယ် Chinese ရယ်ဒီကောင်လေးတွေကိုကျွန်တော်တို့ကတစ်စောင်းလေးလုံးမယ်အောက်ကစာသားလေးတွေကိုစာသားfont size ကိုကျွန်တော်က18ထားလိုက်မယ်သေးပေးလိုက်မှာပေါ့နော်ပြီးရင်တော့ကျွန်တော်တို့ကဒီအပေါ်ကအလေးကို color ရှင်းမယ်ပေါ့နော် color ရှင်းမယ်အခုဆိုရင်တော့ဒီနေရာမှာဒီ text color ကိုကျွန်တော်တို့ကရှင်းမယ်ဆိုတော့အစိမ်းရောင်လေးရှင်းလိုက်မယ်နော်သို့မဟုတ်မိမိကြိုက်တဲ့ color လေးကိုလိုက်ရှင်းပါမယ်နောက်အောက်ခံလေးတစ်ခုခုထည့်ရှင်တယ်ကျွန်တော်တို့ကအောက်ခံထည့်မယ်ဆိုရင်ဒီနေရာမှာ fill color မှာအခုကတော့ no fill ဖြစ်နေတာပေါ့နော် no fill ဒီကောင်လေးကိုရပြီဒီလိုပုံစံမျိုးလေးပေါ့နော်ဆွဲလိုက်တာပေါ့ဒါကတော့မိမိကြိုက်တဲ့ပုံစံမျိုးလေးတွေကိုကျွန်တော်တို့ဖန်တီးလို့ရပါတယ်အောက်ကဒီမှာအောက်မှာရှိနေတဲ့ပေါ့နော်အောက်မှာရှိနေတဲ့အားလေးတွေကိုကျွန်တော်ကစတိုင်တစ်မျိုးပြောင်းချင်တယ်ဆိုရင်တော့ဒီနေရာမှာ line style ကိုလာပေးရမှာပေါ့နော်line style more border ကိုတော့မယ်နော် more border မှာရော style တွေကအများကြီးရှိလားဆိုတော့ကျွန်တော်တို့ကြည့်အောင်ဒီကောင်လေးပဲနော်ပြီးရင် color ကိုဒီ color ပဲထားမယ်ပြီးရင် okay နှိပ်လိုက်မယ်နော်ပြီးရင်တော့ဒီကောင်လေးတစ်ချက်နှိပ်လိုက်မယ်font border color ပြီးရင်ကျွန်တော်တို့နောက်ပါရှိလဲဆိုတော့ကိုကြိုက်တာကိုရွေးလို့ရတယ်နော်ကိုကြိုက်တာရွေး sorry ဒီဘက်ကို border ကိုလာမယ် border မှာမိမိကြိုက်တဲ့ရာ border လေးတွေကိုလည်းလိုက်ရွေးလို့ရတယ်နော်ပြီးရင်ကျွန်တော်တို့ကပါရှိသေးလဲဆိုတော့ဒီကောင်လေးဆိုရင်လည်းဒီကောင်လေးရွေးပေးလိုက်တယ်ရွေးပေးပြီးတော့ကျွန်တော်တို့လည်းသူ့ကို select မှတ်တယ် select မှတ်ပြီးမှဒါလေးကိုတစ်ချက်နှိပ်လိုက်လို့ရှိရင်သူက more border ကိုယူထားတာမလို့နော်အဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်က line style ကိုလာမယ် line style ကနေပြီးတော့လေဒီမှာမိမိကြိုက်တဲ့ရာကိုရွေးလို့ရတယ်နော်သူက the selected border style can be applied by clicking the preset insideဒါဖြုတ်တာပေါ့နော်ဖြုတ်တယ်နောက်ပြီးတော့ပြန်တက်မယ်ဆိုရင်ဒီကောင်လေးတစ်ချက်နှိပ်မယ်နောက်ဒီကောင်လေးကိုပြန်ယူမယ် automatic အစားဒီအစိမ်းရောင်လေးကိုယူမယ်ပြီးရင် okay နှိပ်လိုက်မယ်နော်okay နှိပ်မယ် design ရွေးမယ် okay နှိပ်မယ်ပြီးရင်ဒီဘက်မှာမိမိကြိုက်တဲ့ရာကိုရွေးလို့ရတယ်နော်ဒီလိုပုံစံမျိုးလေးနော်ကိုကြိုက်တာကိုပြန်ရွေးအဲ့လိုမျိုးပေါ့နော်ဒီလိုမျိုးလေးရွေးလို့ရတယ်ဒါကကြတော့အဓိကဒီ border ထဲမှာကြိုက်တဲ့ရာကိုအသုံးပြုတော့လို့ရတာပေါ့နော်အရင်မခက်ပါဘူးဒီကနေပြီးတော့ကိုကြိုက်တာကိုရွေးနော်ဘာမှအမှားမရှိဘူးကျွန်တော်တို့ဒီ line လေးတွေကိုပြင်ဖြတ်ရှင်တဲ့တချို့ဟာလေးတွေပေါ့နော်ဥပမာဆိုရပါတော့ကျွန်တော်တို့ကဒီဘက်မှာဆွဲထားတဲ့ဟာလေးနော်ဒီဘက်မှာဆွဲထားမယ်နောက် all border ကိုပေးလိုက်မယ်ပြီးမှပဲကျွန်တော်တို့နောက်ထပ်တစ်ခုထပ်ထည့်မယ်ဆိုရင်လည်းဒီကနေပြီးတော့ select မှတ်တယ်ပြီးတော့ control ရယ် plus ရယ်နဲ့ထည့်လိုက်တယ်နော်အဲ့ခါကျတော့1 2 3 4ဆိုပြီးတော့ဖြစ်သွားတယ်အဲ့ဒါကိုကျွန်တော်ကပြန်ပြီးတော့ပေါ့နော်တခွင်ပြန်ဖြတ်ရှင်တယ်ဆိုရင်တော့အခုဆိုတော့1 2 3 4လေးခုဖြစ်သွားတာအလေအားတစ်ခုဖြတ်ရှင်တယ်ဆိုရင်ကျွန်တော်ကဒီကနေပြီးတော့ select မှတ်ရင်မှာ control ရယ် minus ရယ်နှိပ်လိုက်လို့ရှိရင်1 2 3ဆိုပြီးတော့ရရှိလာမှာဖြစ်ပါတယ်ပြီးရင်အကြီးသေးကိုတော့ဒီကနေပြီးတော့တောလို့ရတာပေါ့နော်ကဲဒါဆိုရင်တော့အခုဒီဇရာခွဲထင်မှာနားမလည်တာတွေရှိလို့ရှိရင်ကျွန်တော်ကိုမေးမြန်းနိုင်ပါတယ်ဒီသင်ခန်းစာနဲ့ပတ်သက်ပြီးတော့နားမလည်တာတို့ဘာလို့ရှိရင်comment box မှာကျွန်တော်ကိုလာမေးနိုင်ပါတယ်ခင်ဗျာเนาะကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ channel ကတင်ပေးနေတဲ့သင်ခန်းစာလေးတွေဟာအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင်လည်းတရားသင်ခန်းရှင်းတဲ့အတွက် like and share လေးဖြင့် update တော့ပါအောင်เนาะအားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ